ပထမဒီတန်ဖိုးဆိုတဲ့စာအုပ်လေးပေါ့နော်ကျွန်တော်ဒီစာအုပ်လေးထွက်တဲ့ချိန်ကျတော့ဒီစာအုပ်လေးအတွက်အမတ်တရအစီအစဉ်လေးတစ်ခုတန်ဖိုးရှိတဲ့အစီအစဉ်လေးတစ်ခုကျွန်တော်လုပ်ချင်တဲ့စိတ်ကူးလေးရှိတယ်စာအုပ်မထွက်ခင်နှစ်လလောက်ပြင်ရပါတော့ဒီစာအုပ်ကိုကျွန်တော်အမတ်တရအစီအစဉ်လေးတစ်ခုနဲ့ရောင်းလိုက်မယ်ရလာတဲ့ဒီငွေကြေးလေးကိုဒီရင်ကျွေးငယ်များစောင့်ရှောက်ရေးနေရာမှာကျွန်တော်လုံမဲဆိုတဲ့စိတ်ကူးလေးရှိတယ်အဲ့စိတ်ကူးလေးအတိုင်းပဲစာအုပ်ထွက်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်အဲ့အတိုင်းပဲရောင်းလိုက်တယ်ရလာတဲ့ဟာလေးကိုဒီမခိုင်နေငွေစီမှာလာပြီးလူတယ်ဒီတန်ဖိုးစာအုပ်လေးအတွက်ကောကျွန်တော်ဘဝအတွက်ကောကောင်းမွန်တဲ့အမတ်တရလေးတစ်ခုဖန်တီးချင်တဲ့ရည်ရွယ်ချက်လေးနဲ့ပါဟုတ်အလူငွေရတော့330ပါခင်ဗျာဟုတ်ဒါဒုတိယစာအုပ်မြောက်ပါဗျာဟုတ်ဟုတ်ပထမစာအုပ်ကတော့လွန်ခဲ့တဲ့နှစ်ခွဲလောက်ကရေးထားတာပေါ့ဘဝကစားပွဲမှာအောင်နိုင်ဖို့ဆိုတဲ့စာအုပ်ပေါ့အဲ့တုန်းကကျွန်တော်လူငယ်တွေကိုသင်တန်းပေးနေတဲ့အချိန်တစ်နှစ်ကိုဟိုလူငယ်ပေါင်း1500 2000လောက်ကိုကျွန်တော်သင်တန်းပေးနေရတဲ့အချိန်ဆိုတော့လူငယ်တွေအတွက်ကိုကျွန်တော်စကားတွေအရန်ပြောနေရတဲ့အချိန်တချို့လာရဆိုရင်တလတဲ့ဟိုပဲ10ပွဲ10ပွဲအဲ့လိုတွေပြောနေရတဲ့အချိန်ဆိုတော့အဲ့စာအုပ်ရေးတဲ့အချိန်ကျတော့လူငယ်တွေအတွက်ကိုနည်းနည်းဥတီပြီးတော့မှအောင်မြင်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရေးဖြစ်တယ်အဲ့ဒီစာအုပ်ကတော့ပြီးခဲ့တဲ့ဒီအပတ်လပိုင်းလေးရမှာရက်ပိုင်းလေးရမှာထွက်ထားတဲ့စာအုပ်ပေါ့နော်ဒီစာအုပ်မှာကျတော့ကျွန်တော်ဒီနောက်ပိုင်းမှာကျွန်တော်နည်းနည်းလူကြီးတွေနဲ့နည်းနည်းတွေ့တာများတယ်ကိုတဲ့အရေးရှင်းရှိတဲ့လူတွေတော်တဲ့သူတွေအောင်မြင်တဲ့သူတို့နဲ့တွေ့ဆုံစကားပြောလာတဲ့အချိန်များလာတဲ့အချိန်ကျတော့ဟိုဘဝနေနည်းလေးတွေကျင့်ဝတ်ပိုင်းတို့ဒီကိုချင်းတရားပိုင်းတို့နော်ဒီချမ်းမာရေးပိုင်းတို့ဒီအကြောင်းလေးတွေကိုထည့်ရေးထားတာပါဗျာဟုတ်ဒီကတော့ဒီစာအုပ်ဆိုတာအမတို့အခုခေတ်လူငယ်တွေနဲ့ဆိုလို့ရှိရင်တော်တော်လေးအလန်းဝင်းနေကြပြီပေါ့အမတို့တော့မတော်ဝင်းနေနေလေအဲဆိုတော့ဟိုအရင်တော့အမတို့ငယ်ငယ်တော့ဆိုလို့ရှိရင်တော့စာပဲဖတ်စရာရှိတာပေါ့အဲပြီးလို့ရှိရင်အဲဒီဘယ်ရတမျိုးစုံမှာစာဆိုတဲ့အထက်မှာအသိပညာပူဇော်တာအများကြီးပါဒီခေတ်မှာကျတော့ဟိုဒီတိုးတက်နေတဲ့ခေတ်မှာအာရုံများစရာတွေကများတယ်လေအဲဂိမ်းမဲ့ဖြစ်ပြီးအကုန်လုံးတော့စောင်းဆိုတာဖတ်ဖို့နည်းသွားကြတယ်ဆိုတဲ့ခါကျတော့အခုလိုမျိုးစောင်းလေးဖတ်တဲ့အခါမှာစောင်းတက်မှာဆရာရေးထားတဲ့စောင်းတက်မှာဆိုလို့ရှိရင်ဒါနှစ်ခုကရတာမတူဘူးပေါ့နော်ဆိုတဲ့ခါကျတော့အသိပညာတွေရောဘုဟုထုတာတွေရောအများကြီးရှိတယ်လူငယ်တွေလည်းဖတ်စီကြပါတယ်အဲအမတို့ဆိုလို့ရှိရင်စောင်းနဲ့တော်တော်လေးဝေးသွားတာဖြစ်တဲ့အတွက်အခုဆိုလို့ရှိရင်အဲတနည်းဟိုပေါ့နော်ဟိုနှစ်မျက်နှာပဲရသုံးမျက်နှာပဲရရတဲ့အချိန်လေးမှာအာဖတ်ရတာပေါ့နော်အဲ့တော့ဘာဖြစ်ရေကိုတွေကလူကြီးဖြစ်နေလို့အသိဘလောက်ပဲကြွယ်ကြွယ်ဒီစာအုပ်ဖတ်တဲ့အခါမှာကိုမသိတဲ့အကြောင်းအရာတွေကိုသတိမမူမိတဲ့အကြောင်းအရာတွေအဲ့ခါကျမှနေတိတော့တိထားပြီတခါကျရင်မေ့လျော့နေရတာရှိတယ်အဲ့တော့မှလင်းကနေလက်ကနေသိပညာတွေရတယ်ပြီးတဲ့အခါကျမိုတီပြန်ယူရတာရှိတယ်ဒါမျိုးတွေအများကြီးရပါတယ်ဒါကြောင့်လည်းအမအခုခေတ်လူငယ်တွေပေါ့နော်စာအုပ်လေးတွေဖတ်စီကြပါတယ်ဒီဟာကပေါ့နော်အမတို့တွေကဒါဆရာဟိုဒီကွန်ပျူတာအနေနဲ့ဟာကိုကြီးပေးတာပါအဲဒီအမတွေမကဘဲနဲ့တခြား celebrity တွေအောင်မြင်ကြကြတဲ့သူတွေလည်းအများကြီးလက်မှတ်တွေထိုးပေးကြအောင်ဒါဆရာရဲ့ပညာကိုကွန်ပျူတာအနေနဲ့အမတို့ကလက်မှတ်ထိုးပေးကြတာပါရှင့်ဟုတ်ကဲ့ဝမ်းသာပါတယ်ဒါပေါ့နော်အနေအလူဆိုတာကလေနဲတာများတာတဲ့အဓိကကဆရာကဒီအုံနောက်ပေါ့ဒီအုံနောက်နဲ့အများကြီးအလုပ်လုပ်ပြီးသူစဉ်းစားရတယ်စာတစ်ချောင်းရေးဖို့ဆိုတာအမတို့အရင်ကငငယ်တော့အမကလည်းစိုင်းစရာဖြစ်ချင်တယ်ဒါပေမဲ့တကယ်တကယ်ချပြီးရေးရမယ်ဆိုရင်ဆရာကဘာရေးရမှန်းမသိတော့ဘယ်ကဘလို့စပြီးရေးရမှန်းမသိဘူးတခါကျကိုယ်အထုတ်ပတ်တီးလေးကိုရေးမယ်ပေါ့စဉ်းစားရတယ်စဉ်းစားတာပဲရှိတယ်တကယ်တကယ်လက်တွေ့မှာမလုပ်ဖြစ်ဘူးဟောဘောဟန်ကံပြီးဘယ်ကနေစပြီးမင်းတို့ကမှန်းမသိဘူးပေါ့နော်အဲသူကစာရေးမယ်ဆိုညီတန်းစာကိုညီကုန်းရှိသေးတာဟောအဲ့လိုမျိုးတွေကပညာပိုင်းမှာအများကြီးကွာသွားတယ်ပေါ့အဲ့တော့ဆရာရဲ့ပညာအရေးချင်းတဲ့ကောဒါအာရတယ်အမတို့ဆိုလှုပ်အားကပေါ့တော့ဆရာရဲ့ပညာနဲ့ရတယ်အဲဒီပေါ့အရန်တံမိုးထားပါတယ်ဟောကလေးတွေကိုလိုင်းလုပ်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဒီစာအုပ်ဖြစ်ပုံကနည်းနည်းတော့ထူးဆန်းတယ်ပြောရမယ်ဗျာဒီစာအုပ်မဖြစ်ခင်မှာကျွန်တော်နည်းနည်းလေးကြားထဲမှာခီးစဉ်တစ်ခုသွားတော့လင်းပြက်ကြမလို့ဘာမျိုးတစ်ခေါက်ဖြစ်တယ်ပေါ့နော်အဲ့တုန်းကကျွန်တော်လင်းပေါ်မှာစဉ်းစားငါအခုငါဘဝမှာငါအခုတည်သွားခင်ငါခြေနဲ့လားဆိုအဲ့တုန်းကတစ်ခေါက်စဉ်းစားဘူးလေပေါ့နော်အဲ့တုန်းကတော့ကျွန်တော်တယောက်တည်းပေါ့အဲ့ပြီးတော့နောက်တစ်ခေါက်ကျွန်တော်အမျိုးသမီးနဲ့ကျွန်တော်မိသားစုမြိတ်ကျွန်းစုတက်လေတဲ့အချိန်မှာလေတိုက်တိုက်ဆင်ဆိုင်ပဲအဲ့ဒီလေကအဲ့လိုဟိုပြန်လာလို့မရဘူးဖြစ်နေတာလုံးဝအဲ့ထဲမှာမျောနေတာကျွန်တော်အဲ့ဒီတော့ဆိုကလေးနှစ်ယောက်ပါပါတော့အရန်ဆိုးရင်တာပထမတစ်ခေါက်တော့ကျွန်တော်တယောက်ပဲတမိသားစုလုံးပြီးသွားငါကတေဝါခဲ့မယ်ဆိုရင်ပေါ့အဲ့လိုမျိုးကျွန်တော်စဉ်းစားမိတယ်အခုကိုကျေနပ်လာပေါ့နောက်တစ်ခေါက်ကျတော့ကိုဗစ်တတိယဝေးမှာကိုဗစ်ဖြစ်ရောဒါကကိုဗစ်ဖြစ်တော့ငါတေသွားခဲ့မယ်ဆိုရင်ငါပေါ့အောင်ငါကျေနပ်လာပေါ့အဲ့အကြောင်းအရာကိုတော်တော်စဉ်းစားရင်းနဲ့ဒီစာအုပ်ထဲမှာကျတော့ကျွန်တော်နောင်နာမရချင်ဘူးကျွန်တော်မတည်ခင်ပါပေါ့ကျွန်တော်လုတ်ချင်တာလေးကိုကျွန်တော်လုတ်သွားချင်တယ်အချိုးရှိတာလေးကိုကျွန်တော်လုတ်သွားခြင်းတယ်ပေါ့အဲ့ဒါလေးကိုအဓိက message လုတ်ထားပေါ့ဒီစာအုပ်မှာလည်းအဓိကကိုရောက်နေတဲ့နေရာကနေပြီးတော့မှကိုပွားကုန်ခဲ့တဲ့အချိန်တွေကိုပြန်ကြည့်မယ်ဆိုရင်ကိုချွေနေဖို့လိုတယ်ဆိုတာမျိုးပေါ့ကို crash ကကိုပဲဖြစ်ပါစေပေါ့အဲလိုမျိုးလေးပေါ့နော်ဟုတ်ဟုတ်ဟုတ်အဲ့ဒါလေးတွေနဲ့ကျွန်တော်ဒီစာအုပ်မှာဟိုနောင်နာဘဝမှာနောင်နာမရစေခြင်းနဲ့ကိုပေါ့နော်သူများတော့မဟုတ်ပါဘူးအဲ့လိုလေးနဲ့ကျွန်တော်ရေးဖြစ်သွားပါဗျာဟုတ်
ဒီထဲမှာအများကြီးဟိုဒုဒတာတွေရတယ်အခုဆရာပြောတဲ့အခါကျတော့အားကျတော့ကျမလည်းစဉ်းစားမိတာဟုတ်ဟုတ်ကိုကိုမကျေနပ်လားပေါ့နော်ကျွန်တော်တော့မကျေနပ်နိုင်သေးကလေးတွေငယ်သေးတယ်ဟုတ်စဉ်းစားမိရပြပထမလင်းဟိုဖြစ်တဲ့အချိန်တုန်းကကျတော့ကျွန်တော်ကိုကူ80ရာခိုင်နှုန်းလောက်တော့ကျွန်တော်ခြေနဲ့တယ်လို့ခံစား20ရာခိုင်နှုန်းလောက်ကျတော့ကျွန်တော်ထပ်လှုပ်ချင်တာရှိသေးတယ်ပေါ့အဲ့လိုမျိုးကျွန်တော်ဖြစ်တယ်ပေါ့နော်နောက်ဒုတိယတစ်ခေါက်ဖြစ်တဲ့အချိန်ကျတော့ကျွန်တော်မသေးချင်ဘူးဘာလို့ဆိုမိသားစုအားလုံးပါနေကျွန်တော်ကလေးနှစ်ယောက်လည်းပါနေပေါ့နော်ကျွန်တော်မျိုးသမီးလည်းပါနေတော့ဒါဆိုရင်ငါဒီကနေရှင်တန်လွတ်မြောက်မယ်ဆိုရင်ငါဘာလုပ်မလဲပေါ့ကျွန်တော်အဲ့လိုစဉ်းစားမိရပေါ့နော်အဲ့မှာလေးပေါ်မှာပဲကျွန်တော်ဆုံးဖြတ်ချက်တွေအများကြီးကျွန်တော်ချခဲ့တယ်ပုံမှန်နိုင်ဝဲလောက်သွားမယ်ဟောင်းနှစ်နိုင်ဝဲလောက်ကြာသွားအိခီရလေလေလေးရလိုင်းရအဲ့လိုရိုက်လာလိုက်ကိုကအဲ့လိုမျိုးဖြစ်သွားလိုက်ဆိုအဲ့လိုမျိုးဖြစ်နေအဲတတိယကိုဗစ်မှာကြတော့ဘလိုနဲ့တတူလဲဆိုတော့ကိုဗစ်ကြတော့ကျွန်တော်တို့စားကျွေးမဲ့လူရှိမှကျွန်တော်တို့ကအစားရတာဗောလာပို့မှာဗောအဲ့ဒါတော့စီးလေးချားထားတာဗျာကျွန်တော်တို့လည်းထွက်လို့မရသူတို့လာလို့မရဆိုဘောင်းတသိမိလဲဆိုတေချင်းအသေးစားလေးကိုကျွန်တော်တသွင်းမိတယ်မှကိုတေဝိုင်းဆိုရင်ကိုအတွက်ကောင်းမှုတွေဆိုရင်သူများလုတ်ပြီးမှရတာဗောအခုလည်းသမင်းဆိုသူများကျွေးမှရတာဗောကိုလည်းသူတို့စီသွားလို့မရဘူးသူတို့ကိုစီလာလို့မရဘူးပေါ့ဒါဆိုရင်ပေါ့အဲငါဒီကိုဗစ်ဖြစ်တာတော့ဒီလောက်ဖြစ်တယ်ဆိုရင်ငါတေဝါခဲ့တဲ့အချိန်ကြရင်ရောငါနောင်တရမှာလားဆိုတဲ့အကြောင်းအရာကိုစဉ်းစားမိတာပေါ့အဲ့မှာကျွန်တော်ထပ်ဆုံးဖြည့်ချက်ချတယ်ငါဘယ်အလုပ်တွေတော့ဖြတ်မယ်ဘယ်ဟာတွေတော့မလုပ်ဘူးဘယ်ဟာတွေတော့မလုပ်ဘာတွေလုပ်မယ်ဆိုပြီးတော့ရီမန်းချက်တွေအဲ့မှာထပ်ချဖြစ်တာပေါ့အဲ့ချိန်ရီမန်းချက်အရင်ချလို့ကောင်းတဲ့အချိန်ပေါ့အဲ့နဲ့ဒီလိုနည်းနည်းထပ်ပြီးတင်တန်းလေးရေလုပ်ဖြစ်တယ်စာလေးရေးဖြစ်တာပါဗျာဟုတ်ဟောဒီအမအသက်40ပြည့်တဲ့ခါကျလို့ရှိရင်ပေါ့နော်အမဒါထုတ်ပတ်ဒီလုံမယ်လုတ်လုတ်ထားရကြာပြီ။လေးစရာပြည့်သွားပြီ။မင်းမစနိုင်နေဘူး။အာကိုကစိတ်ကူးပဲရှိတာပါ။ဒါကြောင့်ကိုโอเคအော်ကိုရဲ့ပညာရမဟုတ်ဘူးလေနော်။ဟိုအမတို့ဆိုတရုတ်ဆောင်တတ်တယ်ဒါပဲရှိရဒါဒီလိုမျိုးဒီပေါ့အခုဆိုရင်ဒါစကားပြောတဲ့ခဏလေးအတွင်းမှာဆရာပြောတာတွေဘုသူတာတွေအများကြီးပဲရတယ်။ဟိုပေါ့ဟိုဟောပြောပွဲတွေဆိုလို့ရှိရင်လည်းဆရာတို့ကလိုက်ပြောပေးတယ်။ခါကြအမတို့ဆိုဟောပြောပွဲတော့လို့ရှိရင်ဟိုဆရာတို့ရဲ့ပြောတဲ့စကားတွေနားထောင်တဲ့ခါကျတော့အော်ဒါမျိုးလေးရှိပါလားဟုတ်တယ်ငါတို့ဒါမျိုးလေးသိကြမှာငါတို့လည်းဒါမျိုးအသိပညာတွေအများကြီးရတာပေါ့။ဆရာတို့လည်းအားလို့ရှိရင်လည်းဒီမှာဆရာနဲ့တော့ဆွေးနွေးထားပါသေးတယ်။ဒီမှာလည်းဝန်ထမ်းတွေကိုလည်းဆရာပြောပေးမယ်စိတ်သက်ခွန်အားတွေရအောင်။ဒါကြောင့်လို့ရှိရင်သူဆိုတနေ့ဆရာနဲ့ဒီလက်မှတ်ထိုးတဲ့အချိန်လေးမှာသူပြောသွားတယ်လို့ပေါ့ကိုယ့်ရဲ့အစွဲတွေတို့ဖြောက်ရမယ်ပေါ့နော်။အော်လူတွေကအစွဲတွေရှိတယ်။အဲ့အစွဲတွေကိုဖြောက်နိုင်တဲ့ဟာတွေပေါ့နော်။ဒါတွေလောက်ရမယ်ဆိုဆရာဆရာဒါနားထောင်အောင်ပေါ့ပေါ့။ကျေးဇူးပါအမ။ကျွန်တော်ကဟိုဒီစာအုပ်မှာဆိုရင်လေဒီစာအုပ်နဲ့ပတ်သက်တဲ့အမှတ်တရလေးတခုရှိချင်တယ်ပေါ့။အဲဒီစာအုပ်ဆိုရင်လေဒီစာအုပ်နဲ့ပတ်သက်တဲ့အမှတ်တရလေးတခုရှိချင်တယ်ပေါ့ဒီစာအုပ်နာမည်ကကျွန်တော်တန်ဖိုးဆိုတဲ့ဟာလေးပေးထားတယ်အဲစာအုပ်ကာဗာတွေကစာတေချာလေးထူထူလေးလုပ်ထားတယ်ပေါ့နော်စာ printing in ဒီဈေးနှုန်းတွေကြီးတဲ့အတွက်ကြောင့်လားတထောင်ဖြစ်သွားတာတကယ်တမ်းကျွန်တော်အဲ့လောက်မရောင်းချင်ဘူးကျွန်တော်တအမြတ်ဘာမှမရှိဘူးဒီဟာလေအဲဒါပေမဲ့အဲဒီစာအုပ်အကြောင်းကိုကျွန်တော်အသက်နည်းနည်းရှင်တယ်အသက်ရှင်တယ်ပေါ့နော်အသက်ကြီးတယ်ဆိုရင်ကျွန်တော်သားသမီးတွေကြီးလာတဲ့အချိန်ပဲဖြစ်ဟိုမြီးတွေပါရရတဲ့ဒီအသက်ရှင်တယ်ဆိုရင်တော့မှကျွန်တော်မြီးတွေကျွန်တော်သားလေးဒီစာအုပ်လေးပြရင်ငါဒီလိုလေးလူခဲ့တာဆိုတော့ဒီစာအုပ်နဲ့ပတ်သက်ပြောစရာဟိုမတန်ကောင်းလေးတစ်ခုဖန်တီးခြင်းနဲ့ UI channel ကျွန်တော်လုတ်ဖြစ်တာပါဗျာဟုတ်ဟုတ်ပါတယ်ဟုတ်ဟုတ်ခါကြတော့အမဝန်ထမ်းနေကြတော့24နာရီဒီထဲမှာပဲသွားနေရတာလေဟိုဝန်ထမ်းလေးတွေအကုန်လုံးကနေရနေလာကြတဲ့သူတွေလည်းများတဲ့ခါကြတော့သူတို့မှကဖွင့်ရရှိလည်းမရဘူးဖွင့်ရရှိမရတာရဲ့ပြည့်ခါကြတော့ခလေးတွေရှိတဲ့အတွက်ကြောင့်လို့ဆိုတော့ဒီခလေးတွေနဲ့မိနစ်တူကထက်တန်းနေရတာဟိုအပြင်ဆိုတာလည်းပြင်တော့ခအကြောင်းအရာလည်းမသိဘူးမသိတဲ့ခါကျတော့သူတို့ပညာသင်ခဲ့တဲ့ဒီ message တွေဆိုလို့ရှိရင်သူတို့ပညာသင်ခဲ့တဲ့အပိုင်းခြားတွေပဲရမယ်ဒါပေမဲ့အသက်အရွယ်ကျတော့ငယ်နေတဲ့ခါကျတော့ဟိုအဘုဒ္ဓတာနေတယ်ပြီးတဲ့ခါကျတော့လောကဒဏ်ကိုသိမခံနိုင်ကြဘူးအဲနည်းနည်းဆိုလို့ရှိရင်ဒါကငယ်သေးတဲ့အသက်အရွယ်ကတော့လူတွေကစကားပြောသွားပါတယ်ငယ်သေးတဲ့အပိုင်းမှာကျတော့သူတို့ကဟိုနည်းနည်းလေးဟိုဖြစ်စင်းမှုများလာပြီးဥပမာခလေးတွေနဲ့ပဲနေတဲ့တော့ခလေးငိုတန်းနေကြရမယ်အဲဟလာဟိုရည်တန်းနေနဲ့ငိုတန်းနေနဲ့ကြီးကြတာနည်းနည်းရှိမလားအဲ့လိုမျိုးဆိုတော့သူကညင်းဝေလာမှာလေသူကအဲ့ရခါကျသူကအလုပ်ကပြောအောင်အမကတော့အမရဲ့ဝန်ထမ်းနေဆိုလို့ရှိရင်လည်းဝန်ထမ်းနေကိုမိသားစုလို့ဆက်ဆံပေးတယ်ပြီးသူတို့ပြောအောင်လဲထားတယ်ဒါပေမဲ့လို့လည်းသူကစိတ်ကြည်စည်းမှုတွေညားလာတဲ့ခါကျရင်ဟိုဥမာကလေးပေါ်မှာစိတ်မရှိတာဖြစ်သွားတတ်တယ်အဲဆိုတော့အမတို့လည်းဖြစ်တာပဲလေအလုပ်တွေအရင်ပြည့်စည်လာတဲ့ခါကျရင်တော့မှဟိုကုမိသားစုမှာခါကျရင်စကားကိုနည်းနည်းလက်လွတ်စပယ်ပြောလိုက်မိတာတို့အွန်လိုင်းမိတာတို့ရှိတယ်ပေါ့နော်အဲ့လိုမျိုးလေးတွေလည်းပဲဖြစ်ရအောင်အဲဒါသူတို့လည်းအလုပ်တစ်ခုရဲ့တမိုးကိုသိရအောင်ပြီးတော့အကိုအချင်းချင်းပြီးသားဆိုအဆုံးအဆုံးမအဲ့ဒါတွေကိုဝန်ထမ်းတွေကိုကြားအားပေးစကားလေးနဲ့ဒါဘယ်လိုမျိုးစိတ်ထားရမလဲဆိုတဲ့အကြောင်းအရာလေးပေါ့နော်ပြောဖို့ဆရာနဲ့ဆွေးနွေးထားပါတယ်ကဲဒီနေ့ကတော့ဆရာကဒါဆရာရဲ့ဉာဏ်အားနဲ့ပေါ့နော်ဆရာထုတ်ထားတဲ့အခုအမှန်တကယ်ဆိုလို့ရှိရင်ဆရာပြောလို့ဆာရွက်တီရောပါတယ်အကုန်လုံးအကောင်းစားတွေပေါ့နော်အကောင်းစားတွေဆာရွက်သားအစားအကုန်လုံးအကုန်ကြခံပြီးလှုပ်ထားတယ်ဆိုတော့ဒါဒီဆရာရဲ့ဉာဏ်အားနဲ့ဒီရောင်းရတဲ့
ปะสันลุงวีพอเนาะติงต้องเสียกูอาม่าเอ๋คลีนี่ด้วยกูแล้วลูกพี่ด้วยเจ้าตุ้มย้ายจะมาเอ๋อาม่าเอ๋คลีนี่กองน้องเลยตุลุบอกที่เสียเสาลีเนี่ยติงทำมาบ้างแต่ตุลุบอกที่น้าเลยล่ะเนี่ยช่วยเจ้าลูกชิ้นลูกจี้อันนี้แม่ก็ลูกจี้ดีไปแผ่มาเนาะเสียมาดีแผ่แม่ไปลูกชิ้นกูกูนายเล่แผ่แม่ไปลูกชิ้นที่ได้หัวเบ้เสียมาดีอันนี้จะเสียคลีนี่อยู่ยันที่เราเปลี่ยนอะไร เออเสียมาเรียนนี่จะเสียคลีนี่อยู่ยันที่เราเปลี่ยนอะไรเนาะเอ็งจะเจ้าที่ย้ายจะมาเนี่ยโอ้ซาที่ลูเล่มาบ่เนาะปัตมาอุโสดีสาวทุกที่เด็ดด้วยเลยจนเราคุยจนเราเลยจีจูเจเน่สาจีแต่สาพัดแต่ดีลีจีนี่พี่เราจูจูพี่ทองพี่เขยเลยจนเราเอพีเนี่ยมีอยู่เลยจีจูเจเน่บ่เนาะพี่เราดีลูเล่มาป่าวเองลูนั้นมีเด็ดดีกูจูไปบ่เนาะมีอะไรตู้เลยจนเราเอ็งจีจูเจเน่พี่เราอเมริกาพี่ต้องสูบีเรามาจนเราดีสาวลีมาวันวันมีเรามาดีอันน
ကဒီအနုပညာရှင်တွေဆိုတာသူတို့ရဲ့ professional အလုပ်ပါဒါပေမဲ့ခင်မင်မှုတစ်ခုနဲ့အလူဆိုတဲ့အကြောင်းအရာပေါ်မှာအကြောင်းခံပြီးတော့မှတကယ်ကိုမေတ္တာစေတနာနဲ့ပါဝင်ပေးကြတာပေါ့နော်အဲ့အတွက်လည်းဒီဒီချင်းတွေကနေပြီးတော့မှနူးနူးညွန့်ညွန့်လိုက်လိုက်လေးလေးကျွန်တော်ကျေးဇူးတင်တယ်ပေါ့နော်အခုလို့ဒီမှာလာပြီးတော့မှမေးမြန်းပေးတဲ့ဒီမီဒီယာတွေအကုန်လုံးကိုလည်းကျွန်တော်ကျေးဇူးတင်တယ်ဟိုကျေးဇူးတင်ထိုက်တဲ့သူအားလုံးကိုလည်းကျွန်တော်ကျေးဇူးတင်တယ်ပေါ့နော်အခုလိုမျိုးအမအနဲ့ဒီလိုအင်တာဗျူးပြီးတော့မှတေချာလေးအမလည်းပါဝင်ပေးတဲ့အတွက်လည်းအမကိုလည်းကျေးဇူးတင်တယ်ပေါ့နော်ဒီမှာတွေ့တဲ့အချိန်မှာကျွန်တော်ဘာတစ်ခုတွေ့လဲဆိုတော့ဒီကိုဝင်လာတဲ့အချိန်မှာဒီကဝင်ထမ်းလေးတွေရဲ့ပေါ်ရည်မှုလေဒါကျွန်တော်အရင်တော့ကလည်းကျွန်တော်ဒီစောင့်ရှောက်ရေးအကြောင်းတွေကျွန်တော်သွားခဲ့ဘူးတဲ့တော်တော်များနေရာမှာမတူညီတဲ့အာသာချက်လေးကျွန်တော်တွေ့တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းလို့လှနဲ့ချီပြီးတော့မှအဲ့လိုမိဘမရှိတဲ့ကလေးတွေနားမှာသွားပြီးတော့မှအဲ့လိုနေခဲ့ဘူးတဲ့လှုပ်ပြီးခဲ့ဘူးတော့ဟိုကျွန်တော်ကိုယ်တိုင်လည်းကြုံဘူးတယ်ပေါ့ဒီမှာဝင်လာတဲ့အချိန်မှာဝင်ထမ်းလေးတွေရဲ့ပေါ်ရည်မှုနှူးညံ့တိမ်မွေးမှုလေးကိုလည်းကျွန်တော်ကောင်းကောင်းလေးတွေ့ရတယ်ပြီးတော့နောက်တစ်ခါကဒီကလေးတွေကိုထားထားတဲ့ပုံစံလေးတွေစောင့်ရှောက်တဲ့ပုံစံလေးကတကယ်ကိုစနစ်ကျပြီးတော့တကယ်ကိုစမ်းမာရေးရအရာအဟိုက်ချင်းရပါတော့စမ်းမာရေးရတေချာရောတော်တော်ပြူးဆိုင်ပြီးထားထားတာကိုလည်းအတူယူစရာတွေ့ရနောက်ပိုင်းကိုလည်းတခုခုလှုပ်ဖို့ဆန္ဒလေးရှိတယ်ဆိုရင်တော့မှအမစီမှာလာပြီးတင်ယူပြီးတော့မှအတူယူလို့ရတာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်အဲ့ဒီအတွက်လည်းအမကလည်းကျေးဇူးတင်ပါတယ်ဟုတ်ဒီမှာလည်းတခြားအလူရှင်တွေလည်းလာလူနေရာတွေလည်းတွေ့ရတယ်ပေါ့နော်ဟိုဒီမှာလူတို့တခြားကိုယ့်ရဲ့မျိုးတခြားနိုင်ငံဘေးနိုင်ငံမှာမဆိုတော့ဟိုဘေးမျိုးမှာမဆိုရှိတယ်ဆိုရင်လည်းဒီလိုနေရာလေးမှာသွားပြီးလူလမ်းမေးကြပါလို့အလူရှင်တွေကိုလည်းဒီကနေ့တော့မှဆက်ဆင်ပြီးတော့ပြောချင်ပါတယ်ဗျာဟုတ်ကဲ့